ကျမ်းမောင်နေထိုင်စားသောက်ရုံနဲ့လုံလောက်ပြီထင်လားဒီထက်ပိုကျမ်းမောင်စေတဲ့နီးလန်းရှိတယ်လေလုံလောက်တဲ့ခွန်အားနဲ့ကိုယ်ကံစွမ်းအားတွေအတွက်ဗီတာမင် C နဲ့ဗီတာမင် B အုပ်စုချိုးချပေါင်းစပ်ပါဝင်လို့နေ့ရက်တိုင်းအတွက်ပိုကျန်းမာစေတဲ့ Enervon C အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ပါတီ NLD က2020ရွေးကောက်ပွဲကိုမူဆယ်မြို့ကနေဝင်ရောက်ရှင်ပြိုင်မဲ့ပြည်နယ်မဲဆန္ဒနဲ့အမှတ်၁ကိုစလင်လောင်းဦးထွန်းကိုကိုကိုပြည်သူလူထု600ကျော်ကလက်မှတ်ထိုးပြီးကန့်ကွက်ခဲ့ပါတယ်ပလိုင်းလ23ရက်မှာအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ကနေတရားဝင်ထုတ်ပြန်ကြေညာခဲ့တဲ့ကိုစလဲလောင်းအမည်စင်းမှာပါပီးသားဖြစ်တဲ့ဒေါ်စန်းစန်းထွေးကိုစားရှင်းလင်းချက်တစုံတရာမရှိဘဲဗဟိုရဲ့ညွှန်ကြားချက်နဲ့ဦးထွန်းကိုကိုကိုအစားထိုးခန့်အပ်လိုက်တာပါအဲ့ဒီလိုအစားထိုးပြောင်းလဲခန့်အပ်မှုကိုမကျေနပ်လို့မူဆယ်မြို့နယ်နန်းကန်းမြို့နယ်ကဒေသခံပြည်သူ690ကျော်ကကန့်ကွက်ခဲ့တာလို့ဆိုပါတယ်ကျွန်တော်အတိအကျမြင်ရတဲ့နေရတာကမြေပြင်ပေါ်မှာငစ်ရှီလာများကျွန်တော်တို့ဒီ NLD ကပမာပါသည်မဟုတ်ဘူးတိုင်းရင်းသားတွေအားလုံးအတွက်လှုပ်ပေးမယ့်ပါတီဆိုတာဖြစ်မြင်ရတိရတိုင်းရင်းသားတွေလည်းတိရအောင်ကျွန်တော်တို့ကနေပြီးတော်ဆန်းဆန်းတွင်နေမှာအနစ်နာခံမှာနှစ်ချီလိုက်များလှုပ်ခဲ့တယ်တကယ်လည်းလှုပ်ခဲ့တယ်တကယ်လည်းရင်ဆိုင်မှုအပြည့်နဲ့ဂျုံခဲ့ရတယ်အခက်အခဲများစွာဆိုတာနဲ့ကျွန်တော်ယုံခဲ့ရဂျုံခဲ့ရတယ်ဒီဂျုံခဲ့ရတဲ့ကြားမှာကျွန်တော်တို့နေတိုင်းရင်းသားတွေအားလုံးဆွေမတော်မျိုးမဆက်အမျိုးလည်းမဟုတ်ဘာမှလည်းမဟုတ်အားလုံးသူ့ကိုယုံကြည်တယ်ယုံကြည်တော့တီလူမသာလင်းကျွန်တော်တို့ရဲ့အခက်ခဲကိုကိုကျိုးစုနှစ်နာခါမြင်မလုတ်ပေးနိုင်မယ်ဆိုတာကျွန်တော်ယုံယုံကြည်ကြည်နဲ့သူ့ကိုအားထားမျောလင့်တကြီးနဲ့ကျွန်တော်မျောလင့်တယ်ကျွန်တော်တို့ပါတီကိုလည်းကန့်ကွက်တာလည်းမဟုတ်ဘူးမတိတဲ့လူအလုံးမလုပ်တဲ့လူကိုသွားခိုင်းလို့ရှိရင်ကျွန်တော်တို့အကျိုးမရှိဘူးကျွန်တော်အကျိုးရှိတဲ့လူပဲကျွန်တော်မျောလင့်တော့သူ့နေရာသူ့ပဲလူမနေရာမှာမပြန်နေစေချင်ပါတယ်ဒီနယ်မဲဆန္ဒနဲ့အမှတ်၁ကိုစလဲလောင်းကိုကန့်ကွက်တာဟာဒေတာအတွက်ပြည်သူအကျိုးကိုလှုပ်ဆောင်ပေးတာလည်းမရှိသလိုရင်းနှီးမှုလည်းမရှိမမြင်ဘူးကြလို့ကန့်ကွက်တယ်လို့ဆိုပါတယ်အဲ့ဒါဥထုံးကိုကန့်ကွက်တယ်ဆိုတာကျွန်တော်တို့ဒေတာခံတဲ့အတွက်ဘယ်သူဘယ်ဝါဘယ်သူမှလည်းမမြင်ဘူးသေးဘူးအဲခုချိန်ထိဘယ်သူဘယ်ဝါမမြင်သူသူ့ကိုလူချင်းလည်းမတွေ့ဘူးသေးဘူးမြင်လည်းမမြင်ဘူးသေးဘူးဒီဆ iam မတော်ဆန်းဆန်းထွေးဆိုတာကကျွန်တော်တို့ဒေတာခံအတွက်ရောအများအကျိုးအတွက်ရောတတ်နိုင်တယ်မြသူအကျိုးအားကျိုးမှန်တဲ့ဆောင်ရွက်ပေးတာအတွက်သူကိုဟိုဘယ်လိုပြောတော့ဟိုနေရာအတိုင်းပြန်လိုချင်တာပေါ့ပြန်ရစေချင်တာပေါ့သူနေရာအဲပြန်ရမှာပဲကျွန်တော်တို့ဒေတာခံတဲ့အတွက်ဟိုဝိုင်းဝန်းကူညီပေးမဲ့လူဟိုတယောက်အနေနဲ့ကျွန်တော်တို့အားကိုအနေနဲ့အဲ့လိုမျိုးကိုသူ့ကိုနေရာရစေချင်တာပါလက်ရှိကိုယ်စားလှယ်လောင်းကိုပြည်သူတွေကန့်ကွက်နေတာရဲ့ဒေါ်ဆန်းဆန်းထွေးကိုဘာကြောင့်လူစားထိုးခဲ့တယ်ဆိုတာနဲ့ပတ်သက်ပြီး NLD ပါတီရဲ့ရှမ်းပြည်နယ်မြောက်ပိုင်းဥက္ကဋ္ဌဦးဆိုင်မြင့်မောင်ကိုဆက်သွယ်မေးမြန်းရမှာတော့အဲ့ဒါကဘာဘသူကလုပ်လဲဆိုတော့ဘိုးအစ်င့်ဟာလုပ်တာပါဘိုးအစ်င့်ကလုပ်တဲ့အတွက်ဘာကြောင့်ပြချက်မှလည်းပဲကျွန်တော်တို့ကိုပြတာမရှိပါဘူးပတ်ထိုးတော့မှကန့်ကွက်စာပို့တယ်ဆိုတဲ့ဥစ္စာကမင်းညားက10နာရီလောက်မှမဖြစ်ဘူးဟိုမှာကျွန်တော်တို့တွေ့ရတာအဲ့ဒါနဲ့ပတ်သက်လို့လည်းကာယကချင်းဒေါ်ဆန်းဆန်းထွေးကကျွန်တော်တို့ကိုထပ်တယ်ပြောကြခဲ့ခြင်းမရှိတဲ့အတွက်အဲ့ဒါနဲ့ပတ်သက်လို့လည်းကျွန်တော်အတိအမှန်လို့ပဲကြားရမှာပါเนาะကန့်ကွက်ခံရသူကိုစလေလောင်းကဒီကိစ္စကိုသူတောင်းဆိုခဲ့တာမရှိတဲ့အတွက်သူ့အနေနဲ့ပြန်လည်နှုတ်ထွက်ပေးရမယ်ဆိုရင်လည်းအဆင်သင့်ပါပဲလို့ပြောဆိုပါတယ်ကျွန်တော်ဒီနေရာဟိုပြိုင်ပြရစီဆိုပြီးတော့ကျွန်တော်တောင်းပြီးတော့တောင်းဆိုတာလည်းမဟုတ်တဲ့အတွက်ဒီနေ့ကျွန်တော်ဘဝကနေမှကျွန်တော်တင်လာတဲ့ဖြောက်တော့ပြန်ရုတ်သိမ်းပါဆိုကျွန်တော်ပြန်ရုတ်သိမ်းပြီးပို့အဆင်သင့်ပဲNLD ပါတီရဲ့ကိုယ်စားလှယ်လောင်းအဖြစ်ကနေရုတ်သိမ်းခံခဲ့ရတဲ့ဒေါ်ဆန်းဆန်းထွေးကမူဆယ်မြို့နယ်ပြည်နယ်မဲဆန္ဒနယ်အမှတ်1ကနေတတိပုဂ္ဂလအဖြစ်ဝင်ရောက်ရှင်ပြိုင်သွားမယ်လို့သိရပါဗျ။ NLD ပါတီကတရားဝင်ကိုယ်စားလှယ်လောင်းကြေညာပြီးမှတိုင်ကြားမှုတွေရှိတဲ့အတွက်ပြန်လည်စီစစ်ပြီးတနိုင်ငံလုံးအတိုင်းအတာနဲ့ကိုယ်စားလှယ်လောင်း14ယောက်ကိုပြောင်းလဲခဲ့တယ်လို့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ပါတီဗဟိုကော်မတီကထုတ်ပြန်ထားပါတယ်ရှင်။